မင်္ဂလာပါရှင်အော်တိုဘားလာ22ရက်တနင်္ဂနွေနေ့ရက်တိမဘွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးစားတင်ဆက်ပေးမှာကတော့တရုတ်ဟာနျူကလ িয়ার လက်နက်ထည့်ပြုအရေးအတွက်900ကျော်ကိုပိုင်ဆိုင်ထားပြီဖြစ်ကြောင်းအမေရိကန်ပြောကြားတဲ့သတင်းဖြစ်ပါတယ်။တရုတ်ဟာနျူကလ িয়ার လက်နက်ထည့်ပြုအရေးအတွက်900ကျော်ကိုပိုင်ဆိုင်ထားပြီဖြစ်ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကအော်တိုဘား19ရက်ကသတင်းထုတ်ပြန်ခဲ့ကြောင်းသိရပါတယ်။တရုတ်ရဲ့နျူကလ িয়ার လက်နက်အင်အားဟာမျှော်မှန်းထားသည့်ထက်ပိုမိုမြန်ဆန်ခဲ့ပြီး2023ခုနှစ်မေလအထိတရုတ်တွင်စစ်စင်ရေးအသုံးပြုနိုင်တဲ့နျူကလ িয়ার ထိပ်ပူ900ကျော်ရှိခဲ့ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကနှစ်စဉ်ထုတ်ပြန်လေးရှိတဲ့တရုတ်စစ်အင်အားအစီရင်ခံစာတွင်ဖော်ပြခဲ့ပါတယ်။ဒါအပြင်တရုတ်ဟာ2030ပြည့်နှစ်တွင်စစ်စင်ရေးအသုံးပြုနိုင်ပြီးနျူကလ িয়ার လက်နက်ထိပ်ပူအရေးအတွက်တထောင်ကျော်ရှိလာနိုင်တယ်လို့လည်းအစီရင်ခံစာတွင်ဖော်ပြခဲ့ပါတယ်။လက်ရှိတွင်အမေရိကန်မှာနျူကလ িয়ার လက်နက်ထိပ်ပူအရေးအတွက်3,900ခန့်ရှိပြီးရုရှားတွင်4,500ခန့်ရှိကာတရုတ်တွင်410ခန့်ရှိတယ်လို့စတော့ဟ ோம் နိုင်ငံတကာငြိမ်းချမ်းရေးသုတေသနဌာနရဲ့အဆိုအရသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့နျူကလ িয়ার ထိပ်ပူပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ပင်ဒဂွန်ရဲ့အစီရင်ခံစာဟာလိုရာဆွေးရိပ်မမှန်မကန်ပြောဆိုခြင်းဖြစ်တယ်လို့တရုတ်ပြောကြားတဲ့သတင်းဖြစ်ပါတယ်။2030ခုနှစ်အရောက်တွင်တရုတ်ဟာနျူကလ িয়ার ထိပ်ပူအရေးအတွက်တထောင်ကျော်အထိပိုင်ဆိုင်လာနိုင်နေဆိုတဲ့ပင်ဒဂွန်ရဲ့အစီရင်ခံစာဟာမလိုမုန်ထားမှုများပြည့်နေနေပြီးအချက်အလက်များကိုလိုရာဆွေးရိပ်မမှန်မကန်ပြောဆိုနေခြင်းဖြစ်ကတရုတ်အနေဖြင့်နျူကလ িয়ার လက်နက်ပြိုင်ဆိုင်တပ်ဆင်မှုတွင်ပါဝင်ရန်ရည်ရွယ်ခြင်းမရှိကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနကအောက်တိုဘာ20ရက်တွင်ပြောကြားခဲ့ကြောင်းသိရပါပါရှင်။ထပ်မံတင်ဆက်ပေးမှာကတော့လူသားချင်းစာနာထောက်ထားမှုအကူအညီများတင်ဆောင်လာတဲ့ရင်းနှံဂါဇာသို့စတင်ဝင်ရောက်တဲ့သတင်းဖြစ်ပါတယ်။စစ်မှတ်ဖြစ်ပွားနေပြီးဝန်ရံခံထားရတဲ့ဂါဇာဒေသအတွက်လူသားချင်းစာနာထောက်ထားမှုအကူအညီများထည့်ဆောင်လာသောကုန်တင်ရေးများဟာအောက်တိုဘာ21ရက်ကအစ်ချစ်မရာဖာနေဆက်ကိုဖျက်ဆီးပြီးဂါဇာဒေသတွင်သို့စတင်ဝင်ရောက်လာခဲ့တယ်လို့အစ်ချစ်လာချန်နီအဖွဲ့တာဝန်ရှိသူတို့ကပြောကြားကြောင်းသိရပါဗျ။ပါလက်စတိုင်းဒေသခံ 1.4 တန်းကိုအုပ်ချုပ်နေတဲ့ဟာမက်စစ်သည်ကြောင်းအဖွဲ့နဲ့အစ္စရေးကြားဖြစ်ပွားနေတဲ့စစ်ပွဲရဲ့15ရက်မြောက်နေ့တွင်ကုန်တင်ရေးအများပြားဟာဂိတ်ကူဖြတ်တန်းဝင်ရောက်နေပြီဖြစ်ကြောင်းအစ်ချစ်နိုင်ငံပိုင်သတင်းမှဖော်ပြထားပါဗျ။အောက်တိုဘာ9ရက်ကဟာမက်ရဲ့သွေးစွန်းတိုက်ပွဲစတင်ပြီးချိန်ကလေးကအစ္စရေးဟာဂါဇာကိုပုံကျဲတိုက်ခတ်ခဲ့တာဖြစ်တယ်လို့သိရပါပါရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရုရှားနဲ့ဆက်ဆံရေးကိုမြှင့်တင်လို့ကြောင်းမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဟန်ပြောကြားတဲ့သတင်းဖြစ်ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဟာအောက်တိုဘာ19ရက်ကပျောက်ရမ်းမြို့တော်တွင်ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဗရော့နဲ့တွေ့ဆုံခဲ့ခြင်းကရုရှားနဲ့ဆက်ဆံရေးကိုမြင့်တင်လို့ကြောင်းပြောကြားခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။ရုရှားနိုင်ငံသားရေးဝန်ကြီးလက်ဗရော့ရဲ့မြောက်ကိုရီးယားသို့နှစ်ရက်ကြာလာရောက်မှုဟာရုရှားသမ္မတဗလာဒီမာပူတင်ရဲ့မြောက်ကိုရီးယားခရီးစဉ်အတွက်ကြိုတင်ပြင်ဆင်မှုများလှုပ်ဆောင်တဲ့ခရီးစဉ်ဖြစ်ယူဆခံထားရကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါပါရှင်။